လာပါပြည်သူကြီးခင်ဗျာကျွန်တော်တို့ဒီတစ်ခေါက်တင်ဆက်နေကြဖြစ်တဲ့7 benchmarks program ကနေပြန်လည်ကြိုဆိုပါရစေကျွန်တော်တို့ဒီနေ့ program မှာတော့ဟိုဒီ Asia ဘိုင်းဆိုင်ရာတွေမှာကျွမ်းကျင်တဲ့ပညာရှင်တူဖြစ်တဲ့ Omega Consultancy ရဲ့ Asia ဘိုင်းဆိုင်ရာပညာရှင် founder ဖြစ်တဲ့ကိုဦးကာမြင့်ကိုကျွန်တော်ဖိတ်ခေါ်ထားပါရစေခင်ဗျာကိုဦးကာဟာကျွန်တော်တို့မြန်မာနိုင်ငံလူဆောင်အရင်းမြစ်အသင်း MHSRM ရဲ့အထွေထွေမှုကြောက်လည်းဖြစ်ပါရစေခင်ဗျာကိုဦးကာရေမင်္ဂလာပါခင်ဗျာမင်္ဂလာပါအခုကောင်းကြီးဟုတ်ကဲ့ပထမဦးစွာကျွန်တော်အစီအစဉ်လေးမှာပါဝင်ပေးလို့ကျေးဇူးတင်ကြောင်းအရင်ပြောပြစေအဲဆက်ထဲမှာပဲပေါ့နော်ဟိုလက်ရှိကိုဦးကာအဲဘာတွေလုပ်နေလဲဆိုတာပေါ့နော်လက်ရှိအဲ့ဒီအကြောင်းလေးကိုလည်းကျွန်တော်ပြသက်တွေကိုသိသိရှင်ပါတယ်အဲ့တော့ self introduction လေးနဲ့အရင်တော့ပြောပြပေးပါခင်ဗျာအဲကျွန်တော်ကတော့ဒီ HR နဲ့ business ဘိုင်းဆိုင်ရာမှာ consultant လုပ်ပါတယ်အဲဆိုဝန်ထမ်းကြီးရာဆီမှာအုပ်ချုပ်မှုကိစ္စတွေနောက်ကွန်ပျူတာခုလုံးကြီးရဲ့ဒီစမခံခွဲတဲ့ကိစ္စတွေအစီအဝိုင်းကိစ္စတွေမှာကျွန်တော်အကြံပေးတရားအနေနဲ့တောင်းထမ်းဆောင်ပါတယ်လက်ရှိမှာကျွန်တော် company 6ခုမှာအဲတောင်းထမ်းဆောင်နေတယ်ဝန်ထမ်းအင်အားထုံကျော်လောက်တော့ရှိမှာပဲအားလုံးရဲ့အဲအရေးကိစ္စတွေကိုအစီအဝိုင်းကိစ္စတွေမှာတောင်းထမ်းဆောင်နေပါတယ်တခြားကျွန်တော် HR သမားတရားအနေနဲ့ထပ်ပြီးတော့ထမ်းဆောင်နေတောင်းရတော့ခုနကကိုကောင်းမိတ်ဆက်တောင်းသလိုပဲမြန်မာနိုင်ငံ HR အသင်းပေါ့နော်အဲ့လိုပဲပြောကြတာပို့ပြီးတော့တီးလို့ပါ MSHRM လို့ခေါ်တဲ့မြန်မာနိုင်ငံလူစားစီမံမှုကျင်ညာအသင်းပေါ့နော်ဒီအသင်းမှာလည်းကျွန်တော် trade တွင်မှုတောင်းကိုထမ်းဆောင်နေပါတယ်ဟုတ်ကဲ့ပါခင်ဗျာကျေးဇူးတင်ပါတယ်အဲ့တော့ဟိုကိုကအခုအချိန်မှာဆိုရင်ကုမ္ပဏီတွေလည်းအများကြီးဒီစီးပွားရေးဘိုင်းဆိုင်ရာရော business ဘိုင်းရော HR ဘိုင်းတွေရောကိုကလုပ်နေရတဲ့အခါကျတော့ဒီ covid လက်ရှိရှိနေတဲ့အချိန်မှာပေါ့နော်ဒီကုမ္ပဏီတွေအတွက်ကိုကိုကဘယ်လိုများစဉ်းစားအကြံပေးနေပါလဲဘာတွေလုပ်တင်နေလို့များအဲကိုကမြင်နေပါလဲခင်ဗျာအဲ့ဒါလေးကိုစပြီးဆွေးနွေးပြပါခင်ဗျာအဲတော့ဆိုတော့ကျွန်တော်တို့အခုဟိုအဓိကပြောနေရတာတော့လုပ်ငန်းဒီရက်တံမသွားရေးပေါ့โอเคလုပ်ငန်းတွေရက်တံမသွားရေးလို့ဟိုကျွန်တော်တို့ကပြောတဲ့ချိန်မှာဟာဒီလုပ်ငန်းရှင်ကသူ့ရဲ့ဟိုအကျိုးစီးပွားအတွက်ပဲစဉ်းစားတယ်လို့ဟိုတပြိုးထနိုင်ကြည့်ရှိပါတယ်တကယ်တော့မဟုတ်ပါဘူးကျွန်တော်လုပ်ငန်းတွေရက်တံမသွားရေးဆိုတာကအဲလုပ်ငန်းရှင်အတွက်ကောအဲစီမံခန့်ခွဲတဲ့သူတွေအတွက်ကောနောက်အမှမီတီနေရတဲ့လုပ်ငန်းဆောင်ရွက်နေရတဲ့ဝန်ထမ်းတွေအတွက်ကောအဲ့ဒီဝန်ထမ်းတွေနဲ့ဆက်ဆက်ပြီးသွားနေတဲ့ကျွန်တော် supplier ဒီ stakeholder အားလုံးပဲပေါ့အထပ်ပြီးပြောရတော့ကျွန်တော်တို့ကဒီနိုင်ငံတော်အဆင့်ပေါ့နော်ဒီစီးပွားရေးလုပ်ငန်းတွေဆိုတာနိုင်ငံတော်ရဲ့အဲဟိုတိုးတက်ခြေနဲ့တည်ငြိမ်ရေးမှာလည်းအများကြီးအထောက်ကူပြုတာဖြစ်တဲ့အတွက်ကြောင့်ဒါအတွက်ကောအဲကျွန်တော်တို့ကလုပ်ငန်းတွေရက်တံမသွားရေးဆိုတဲ့အကြောင်းအရာတစ်ခုကိုပဲအဓိကအာကျွန်တော်တို့ဝိုင်းပြီးစဉ်းစားဆောင်ရွက်နေကြတာများပါတယ်ခင်ဗျာဟုတ်ပါတယ်ဟုတ်ကဲ့ပါမှန်ပါတယ်ဘာလို့ဆိုတော့ဟိုဟိုကျွန်တော်တို့ကဒီ covid ကမှန်းလို့မရဘူးသို့တော့ဟိုဒါကြီးကိုပဲစိတ်ပူပြီးတော့အိတ်မပျော်ပဲနေနေလို့လည်းမဖြစ်ပြန်ဘူးလေနော်ဟုတ်ကဲ့ပါနော်ဒီတစ်ခါကလည်းဝင်ဝင်ရှိနေမှာဟိုဆက်ပြီးရင်ဆိုင်လို့ရမှာပေါ့။ဘာလို့လဲဆိုတော့ဒါကိုကျမရေးအေးကြည့်ကြတော့မှန်တယ်။ကျမရေးကိုအဲကျမရေးကိုဟိုဟိုဦးစားပေးခြင်းအဲကျမရေးကဒီကအလကားမရဘူး။နော်ပတ်စံပါမရတာဆိုတော့ business ကလည်းမလုပ်ပဲနေလို့မရပြန်ဘူးပေါ့နော်။အဲဒါကိုကျွန်တော်ဟိုသတိထားမိတာပါ။အဲ့တော့ဟိုဒီကြက်ကြန့်ခံနိုင်ရေးပေါ့နော်။ကြက်ကြန့်ခံနိုင်ရေးဒီ company တွေမှာမပြိုလဲသွားရေး business တွေဆက်သွားရေးမှာဒီအထူးသဖြင့်မြန်မာပြည်မှာရှိနေတဲ့ SME လုပ်ငန်းရှင်တွေပေါ့နော်အဲ့သူတို့ဘာလေးတွေများတတိထားပြင်တယ်လို့ဘုတ်ကမြင်လဲဗျကျွန်တော်တို့တိုင်းပြည်ရဲ့အနေအထားနဲ့ဆိုရင်ဟောပါဘောကျွန်တော်ရဲ့ဟိုမှန်တယ်ကတော့ကျွန်တော် clients တော်တော်များများကျွန်တော်လက်ရှိလုပ်နေတဲ့တော်တော်များများကတော့ corporation level သူတို့မဟုတ်လဲဒီ median and ကျွန်တော်တို့က above level ပေါ့ဟောတာမန်အလဲလက်အဆင့်နဲ့အပေါ်မှာရှိတဲ့ level များပါတယ်သို့တော့အဲ့လုပ်ငန်း level မှာရှိတဲ့သူတွေကတောင့်ခံနိုင်တယ်သူတို့မှာအဲသူတို့ရဲ့ business plan တည်ချလုပ်ထားတယ် management system တည်ချရှိတယ်ဝန်ထမ်းတွေဆိုလို့ရှိရင်လည်းဝန်ထမ်းရဲ့အနေနဲ့ပတ်သက်တည်ချလုပ်ထားတာဖြစ်တဲ့အတွက်ကြောင့်ဒီ covid ကိုကျွန်တော်တို့ရင်ဆိုင်တဲ့အချိန်မှာ SME တွေနဲ့စာရင်သူတို့ကတောင်းခံနိုင်တယ်အဓိကပြဿနာကကျွန်တော်က SME ကလည်းကျွန်တော်တို့တိုင်းပြည်မှာအများစုသောလုပ်ငန်းတွေပေါ့ကျွန်တော်ထင်တယ်အဲအများတကယ်ကိုပဲ60 90လောက်ရာခိုင်နှုန်းလောက်က SME တွေများခဲ့တာ哦များနေတာ哦ဗျများနေတော့ဒီ SME တွေရပ်တည်နိုင်ဖို့ကကျွန်တော်တို့နိုင်ငံရဲ့အဲလုပ်သားမှုဈေးကွက်အတွက်ကောနိုင်ငံတကာလုံးရဲ့စီးပွားရေးအနေနဲ့ကောတော်တော်များများသောကဏ္ဍအသီးသီးမှာအရေးပါတဲ့အခက်အခဲများမှာရှိနေပါတယ်။အဲ့တော့ COVID ကိုအဓိကကိုဗစ်ကြောင့်ခံရတာလေ SME တွေများတယ်။ဟုတ်ပါမှန်ပါတယ်။ Private ဟုတ်ကဲ့ Private လုပ်ငန်းတို့ဒီ corporation တွေကသူတို့မှာ cover လုပ်ဖို့တိတ်မခက်ခဲဘူး။အဲ SME ရကြတော့သူကသူ့ငွေနဲ့သူလဲပတ်တာရှိတယ်လို့တခြားသောငွေလေးတွေနဲ့လှည့်ပတ်ပြီးသွားနေရတဲ့ကိစ္စတွေဖြစ်တော့တရက်တစ်လအဲ့လောက်မှအလုပ်ကပုံမှန်မဖြစ်သွားဘူးဆိုရင်သူတို့တိတ်ကိုခက်ခဲဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကဒီချိန်မှာအဓိကစဉ်းစားရတာကခုနကျွန်တော်ပြောသူလုပ်ငန်းမရက်တိုင်ကြီးပါလုပ်ငန်းမရက်တိုင်ကြီးဆိုလို့ကျွန်တော်အတင်းအဓမ္မဝန်ထမ်းတွေကိုအနေရောတွေတွန်းပို့ဖို့ပြောတာမဟုတ်ပါဘူးဒီလုပ်ငန်းတွေကိုကျွန်တော်တို့ကအဲလုပ်ငန်းဝန်ထမ်းတွေကိုယ်တိုင်
တော်ပြီးလောက်တာမျိုးမဟုတ်ဘဲနဲ့လုလို့ရမယ့်လိမ့်လမ်းတွေကိုရှာတဲ့နေဝန်ထမ်းတွေတော်လောက်ရမယ်ဆိုလို့ရှင်လဲအ ਨੇ ဆုံးအင်အားကိုပဲအသုံးပြုပြီးတော့လုပ်ငန်းတွေမပြတ်သွားအောင်ကျွန်တော်တို့ကဖန်တီးတဲ့နေတော်တဲ့လူဒီအကုန်လုံးလည်းအရန်နေစထွက်တယ်သူတို့နေတဲ့နေရာနေပြီးတော့စထွက်ပြီးတော့လုပ်ငန်းဝင်လို့ပြန်ရောက်တဲ့အချိန်ဒီအရန်ကိုလုံခြုံစိတ်ချရတဲ့အချိန်တွေတခုဖြစ်ဖို့လဲကျွန်တော်တို့ကဖန်တီးပြဖို့လုပ်ငန်းရှင်တွေကစဉ်းစားတယ်အဓိကတော့အခုချိန်မှာတော့လူတိုင်းခေါင်းကန်းနေတဲ့ကာလဖြစ်နေပေါ့ဗျာကျွန်တော်လည်းအခုချိန်မှာပြုံပြုံလေးဟိုမြားကြီးစိတ်ဆင်းရဲမှဆိုလို့ပြောနေရပြီမဲ့အဲကျွန်တော်ရင်ထဲမှာလည်းဒါတွေကအများအားအကုန်လုံးမှခံစားနေရတဲ့ဟိုဝေဒနာတွေနေပြီဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကအခုချိန်မှာ SMB တွေအတွက်အဓိကအကောင်းဆုံးအလုပ်မလုပ်တဲ့လေလို့ကျွန်တော်ဟိုတော်ရင်များမေးကြပါတယ်ကျွန်တော်အနေနဲ့ပြောရင်တော့ဟိုအလုပ်၃ခုမဖြစ်မနေလုပ်ပါလို့ပဲကျွန်တော်အကြံပေးချင်ပါတယ်တခုကအလုပ်မရက်အောင်မလုပ်မလဲလို့စဉ်းစားတင်ပါတယ်အလုံးမရက်အောင်မစဉ်းစားနိုင်လို့ရှိရင်အလုံးခဏရက်ထားတဲ့ချိန်မှာဘာလုပ်တင်လဲလို့စဉ်းစားတင်ပါတယ်။နောက်ဆုံးတစ်ခုကကြာရင်တော့အလုံးပြန်လုပ်မယ်ဆိုလို့ရှိရင်ဘာလုပ်မလို့ဆိုစဉ်းစားတင်ပါတယ်။အဲ့လိုစဉ်းစားတဲ့နေရာမှာတာမစဉ်းစားနိုင်ဘူးမဟုတ်ဘဲနဲ့အဲကျွန်တော်တို့ချရေးထားတဲ့ပြီးလို့ရှိရင်အဲဒီလိုအခြေအနေမှာကိုယ့်လိုဘဝတူလူတွေနဲ့ဆွေးမျိုးတင်လဲဆွေးမျိုးပြီးတော့ဒီလိုဟာကိုဘယ်လိုမျိုးအဖြေလေးပေါင်းပြီးတော့လုပ်ကြမလဲ။နောက်ကိုယ့်အားနှစ်ချက်ကပါလဲသူ့အားသာချက်ကပါလဲဘယ်လိုပေါင်းဆက်ပြီးလုပ်မလဲ။အတူတူပြန်တော့ဒီအချိန်ကကျွန်တော်တို့အေးစစ်စစ်အိမ်မှာအခုလိုမျိုးရက်ကနားရရတဲ့ကာလဖြစ်တော့ဒီဝေဒနာတူရလူတွေအချင်းချင်းခံစားချက်တူရလူတွေအချင်းချင်းကျွန်တော်တို့နောက်ဝက်ဖွဲ့ပြီးတော့အဖြေရှာတဲ့အလုပ်တွေလုပ်တင်တယ်တောင်းတောင်းနဲ့ဘယ်လိုပံ့ပိုးမယ်ဆိုတဲ့အစီအစဉ်လေးစဉ်းစားတင်တယ်ဒီအလုပ်ကလည်းလို့ကျွန်တော်တို့အများကြီးသိပြီးလုပ်နိုင်စွမ်းတော့မရှိဘူးလို့ထင်ပါတယ်ခင်ဗျာโอเคကျေးဇူးတင်ပါတယ်မှန်ပါတယ်ကျွန်တော်လည်းသဘောတူပါတယ်ဘာကြောင့်လဲဆိုတော့ဟိုပြောမဲ့စာပြောနေကြတာကျွန်တော် Facebook မှာလည်းသတိထားမိတယ်ဟိုလူတွေ post တွေကိုကြည့်လိုက်ရင်သူကနှစ်ဖက်အများတန်းရှိတယ်ဟိုဟိုမျက်နှာနှစ်ဖက်ဖြစ်နေတယ်တစ်ဖက်ကတော့သူက Facebook မှာတင်နေကြတိုင်းပျော်အပျော်လေးတွေရေးကြတယ်တချို့ကလည်းအဲ့မှာမတိလိုက်မတိပါတာ post တစ်ခုကြားတစ်ခုကြားလောက်မှလည်းစိတ်ပူတဲ့ဟာတွေကပေါ်လာတယ်ရှင်းပြောလို့ရှင်ဗျာဟို focus ပြောင်းနေကြတယ်ပေါ့နော်ဘာဆိုလဲ focus ဓာကြီးကိုခက်နေတော့ဟိုကျွန်တော်ကလည်းရွယ်ချက်ကဒါပါဒီ focus ပြောင်းနေကြတဲ့နေရာကနေမှကျွန်တော်တို့ရဲ့ဆွေးနွေးချက်တွေကနေမြတစ်ခုခုအစာလေးတစ်စားဆွေးမိရင်အသုံးတည့်ပါစေဆိုတဲ့ရွယ်ချက်နဲ့ကျွန်တော်လည်းလုပ်ခြင်းဖြစ်ပါတယ်ဒီကောင်းပါလေကိုဟုတ်ကဲ့ကိုကဒုတိယမေးခွန်းလေးပေါ့အဲ့တော့ဟိုကျွန်တော်တို့ကဆိုကြပါစို့ကျွန်တော်တို့အခုကိုကကိုကျွန်တော်ကဟိုဒီ HR ရဲ့ပညာရှင်တယောက်အနေနဲ့ပေါ့နော်ကိုကလည်းအခုစဉ်းစားနေမယ်လို့ကျွန်တော်ယူဆပါတယ်အဲ့တော့ဟုတ်ကဲ့ပါဒီ COVID အလွန်ပေါ့နော် COVID အလွန်ကိုကျွန်တော်ကဆွေးနွေးခြင်းတယ် COVID အလွန်မှာ HRM ပေါ့အထူးသဖြင့်တော့ဒီ Human Resource Management လူတွေကိုစီမံခန့်ခွဲတဲ့အရင်းမြစ်တွေကိုစီမံခန့်ခွဲတဲ့ပုံစံဟာလက်ရှိအနေထားနေပြီးတော့ပြောင်းလာနိုင်သလားပြောင်းရင်ရောဘာဒီပြောင်းသွားနိုင်တယ်လို့ကိုကမြင်နေပါလဲခင်ဗျအဲ့ဒါလေးကိုဆွေးနွေးပေးနေချင်ပါတယ်တကယ်တော့ change ဆိုတာက HR သမားတွေနဲ့တိတ်တော့စိတ်နဲ့ကိစ္စတော့မဟုတ်ပါဘူးဗျာသူတို့ကိုယ်တိုင် change agents အနေနဲ့ဒီ organization တွေ change ပြီးတော့ develop ဖြစ်အောင်ကြိုးစားရတယ် organization တွေ change ပြီးတော့ကျွန်တော်ဒီ crisis တွေကြော်လောင်းအောင်လို့ကြိုးစားကြရတယ်ဖြစ်ပါတယ်အဲ့တော့ change ဆိုတာက HR နဲ့တော့တိတ်တော့မစိတ်ဘူးဗျာသို့တော့ဒီ change ကတော့အရင်ကြီးတယ်ဗျာအရင်ကြီးတယ်အရင်ကြီးတော့ဒီ HR သမားတွေအနေနဲ့ကနှစ်ပိုင်းပေါ့တစ်ပိုင်းကအခုကိုယ်တိုင်ဟောဒီ change ကိုဟိုကျွန်တော်တို့ကြော်လွားဖို့အတွက်သို့မဟုတ်ဒီ problem ကိုကြော်လွားဖို့အတွက်ဘာလုပ်တင်လဲလို့စဉ်းစားစရာအကြောင်းတစ်ခုရှိတယ်နောက်တစ်ခုကတော့လုပ်ငန်းပေါ်မှာဘာလုပ်တင်လဲနှစ်မျိုးစဉ်းစားတင်တယ်ပေါ့နော်မိမိနဲ့လုပ်ငန်းတွေပါမိမိအနေနဲ့ကတော့ HR သမားကဒါကျွန်တော်အများကြီးပြောနေကြစကားကိုပြောပါမယ်ကိုကံကောင်းမှုလို့တယ်ကိုကိုယ်တိုင် HR ဘာသာရက်ကိုဟိုစတဲ့တရားကျွမ်းကျင်အောင်နားလေတော့ပေါ့အပူကြီးစူးစားဖို့လို့ဒါဆိုလို့ကျွန်တော်တို့ကိုင်တွေ့ဆောင်ရွက်တဲ့နေရာမှာဒီအခြေခံသဘောတရားတွေနဲ့မကင်းကွာပဲဆောင်ရွက်လို့ရတယ်ပေါ့နော်ဒုတိယတစ်ချက်ကဥပဒေလုံထုံးလုံမီကိုကျွန်တော်တို့ကသိထားဖို့လို့ရတယ်ဥပဒေလုံထုံးလုံမီဆိုတာကျွန်တော်ကအမျိုးမျိုးရှိပါတယ်တတ်မှတ်ပြီးသားဥပဒေတွေရှိတယ်နည်းဥပဒေတွေရှိတယ်အဲ့လိုပဲအချိန်ခါအခြေအနေရဟိုပြောင်းလဲပြီးတတ်မှတ်တဲ့အမိန့်ကြော်ညာစာတွေတတ်မှတ်ချက်တွေရှိတယ်အခုဆိုပဲလွန်ခဲ့တဲ့ဒီရပိုင်းတွင်ကလူမှုဖွံ့ဖြိုးရေးနဲ့ပတ်သက်တဲ့ဖြေလျှော့မှုတွေဒါမျိုးတွေကိုကျွန်တော်တို့ HR တွေကသိထားဖို့လိုတယ်။အဲ့ဒီလိုပဲအဲအခုရဲ့ HR ဘိုင်းနဲ့တခုတည်းနဲ့မကဘဲနဲ့စီးပွားရေးဆိုင်ရာကိစ္စတွေမှာဘာတွေဖြေလျှော့တယ်လဲ၊ဘာတွေလုပ်တယ်လဲဒါတွေကိုသိပြီးတော့ကျွန်တော်ဆောင်ရွက်နိုင်ဖို့လိုတယ်။ဒါမှဒီ knowledge တွေသိနေတော့မှဒီကျွန်တော်တို့ရဲ့ဒီ HR ကိစ္စတွေဆောင်ရွက်တဲ့နေရာပို့ပြီးအဆင်ပြေပါလိမ့်မယ်။အဲခုနကပြောတဲ့ HR သမားတွေကိုကံကိုကောင်းမှုလိုတယ်။နောက်ဒုတိယတစ်ချက်ကတော့လုပ်ငန်းနဲ့ပတ်သက်လို့လုပ်ငန်းနဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့ကအများကြီးကြောင်းလဲလာလိမ့်မယ်လို့ထင်တယ်။လုပ်ငန်းရှင်တွေတော့ထိသွားပြီ။လုပ်ငန်းရှင်တွေထိတာကအကုန်လုံးကိုထိတာကျွန်တော် stakeholder အကုန်လုံးကိုထိတယ်အဲခုနကပြောတဲ့ငွေကြေးပိုင်းဆိုင်ရာလုပ်တဲ့လူတွေသူ့ဝန်ဆောင်မှုပေးနေတဲ့လူတွေလည်းထိတယ် supplier တွေလည်းထိတယ်ဝန်ထမ်းတွေလည်းထိတယ်ဆက်ဆက်သူအားလုံးကိုထိတယ်ထိတော့ကျွန်တော်တို့ဒီ HR က
ထိထားတဲ့လူတွေကိုအဓိကစိတ်ခွန်အားတွေကျွန်တော်တို့ကဟိုပေးဖို့အတွက်အများကြီးစူးစမ်းရတဲ့အပိုင်းကိုလုပ်ဖို့အဓိကကြားလာပြီလို့ထင်တယ်။အဲ့ဒါအပြင်ကိုလည်းကျွန်တော်တို့ဒီလုပ်ငန်းစနစ်တွေကိုဆောင်ရွက်တဲ့အချိန်မှာအမှားယွင်းနေနေအောင်သူတို့မဟုတ်လဲဆောင်ရွက်တဲ့နေရာမှာအကြံဉာဏ်ကောင်းပေးနိုင်တဲ့ role တစ်ခုကိုပို့ပြီးအိရှာကလုပ်နိုင်ဖို့လိုလာတယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်။အဲ့တော့ဒီအိရှာဒီ COVID အလွန်မှာတော့အိရှာဒီပို့ပြီးခက်ခဲကြမ်းတမ်းတဲ့အခြေအနေတွေကြုံတွေ့လာပါလိမ့်မယ်။အဲအလို့ရှင်တွေကဝန်ထမ်းတွေကိုဘလောက်ပဲစိတ်ကောင်းစဉ်းစားကောင်းရှိနေပါစေလေဟိုထပ်ပြီးတော့မခန့်နိုင်တဲ့အတွက်ကြောင့်အလုပ်ဒီဝန်ထမ်းတွေအင်အားလျှော့တာတွေဖြစ်လာနိုင်တယ်။ဝန်ထမ်းတွေအနေနဲ့ကလည်းလုပ်ငန်းခွင်ထဲမှာဒီလိုကြီးနေတာကျွန်တော်တို့အတွက်ခက်ခဲတွေရှိတယ်။ကျွန်တော်တို့ဘေးရန်တွေကင်းရှင်းရေးအတွက်အဲဘာလို့ပြောရလဲတောင်းဆိုချက်တွေဖြစ်လာနိုင်တာတွေအများကြီးရှိတယ်။အဲ့လိုပဲအဲအဆိုးဆုံးအခြေအနေတွေဆိုတော့လုပ်ငန်းကိုဆက်ပြီးလုပ်နိုင်စွမ်းမရှိတော့လို့အလုပ်တွေရပ်ဆိုင်းလိုက်ရတဲ့အခြေအနေတွေလည်းအများကြီးကြုံလာပါမယ်။အဲ့ကြောင့်ဒီကျွန်တော်တို့ကအရှာတွေဒီကျွန်တော်တို့ကဘယ်ညာညီညီကိုင်းတွဲနိုင်ပြီးတော့ဆောင်ရွက်နိုင်ဖို့လိုပါတယ်။အဲဘယ်ကတော့ကျွန်တော်တို့ကလုံလုံလုံဒီလူ့ဦးတွေနဲ့အညီဆောင်ရွက်နိုင်ပြီးတော့ညာကတော့လူသားဆန်မှုပေါ့။စီမံခန့်ခွဲမှုလူသားဆန်မှုနဲ့ကျွန်တော်တို့ဥပဒေနဲ့ပေါင်းစပ်ပြီးတော့အလို့ရှင်ကိုရောအလို့သမားကိုရောအဲကောင်းမွန်သောဝန်ဆောင်မှုတွေပေးနိုင်ဖို့လိုအပ်ပါတယ်။အရှာတွေအတွက်ကတော့ဒီ COVID အလွန်ကအင်ပတန်ကိုခက်ခဲကြမ်းတမ်းတဲ့အခြေအနေဖြစ်မှာပါ။အခုလက်ရှိလည်းအင်ပတန်ခက်ခဲကြမ်းတမ်းနေရတဲ့အခြေအနေကိုကြုံတွေ့နေရတာဟို online တွေမှာလည်းတွေ့နေနိုင်ပါအော်တနည်းပြပြောရင်ဒါရိုးလေးပြောရင်တော့ကြားညက်တော့ပဲကြားရင်ညက်ပါတယ်ကအိရှာကြီးပဲလို့ကြအမြင်စားညက်တာပေါ့နော်သို့တော်လဲဒီစားလေးကြောင့်ပဲဒီစားလေးကြောင့်ပဲဒီပဲလို့ကရတာရှိနေရတာပါပါပါတယ်ဟိုဘာပြောပြောပြဟိုကျွန်တော်တော့ဒါအိရှာသမားတွေကိုကြည့်ကြည့်ပါတယ်ဟိုဘာကြောင့်လဲဆိုတော့ဟိုဟို channel ကိစ္စတွေကဟိုတိတ်ဟိုဘာခေါ်လဲကျွန်တော်တို့ technically ဖြည့်ရှင်းလို့ရတယ်ရှိပြီမဲ့ဟိုအိရှာကကြတော့လူတွေနဲ့ဆက်ဆံရတာနော်အဲ့တော့လူဒီလူအမျိုးမျိုးစိတ်အခြေပြဖြစ်တဲ့အတွက်ဒီလူတွေလူတွေအားလုံးကျင့်တဲ့အောင်တော်လုပ်ဖို့ကတော့ဘယ်လွယ်မလဲဗျာဖြစ်နိုင်ဘူးဖြစ်နိုင်ပါဘူးသို့တော့ခင်ဗျားပြောတဲ့စကားလေးလို့ပေါ့နော်ကျွန်တော်တို့ကလူသားဆန်မှုဟိုဘက်အားလုံးကိုကျွန်တော်တို့စဉ်းစားနားလည်ပေးဖို့ဟာဒီချိန်ရဲ့ဒီချိန်မှာ HR တွေရဲ့အရေးဟိုကဏ္ဍအရေးပိုပါလာပါပြီကျွန်တော်ထင်တာတော့ HR တွေရဲ့ skills ဟာလည်းဒီထက်ပိုပြီးတော့ဟိုမြင့်လာရောမယ်လို့ကျွန်တော်မြင်ပါတယ်နော်ဟုတ်ပါဘူးဟုတ်ပါဘူးလို့ပဲဒီဥပဒေဟိုဒီလုံထုံးလုံဒီဘိုင်းဆိုင်ရာ rules တွေ regulations တွေ laws တွေဘိုင်းမှာလည်းပို့ပြီးကြီးညက်လာဖို့လိုသလိုလူသားတွေအားလုံးကိုလည်းဟိုစာနာနားလည်စေအထူးသဖြင့်တော့ EQ ကိုပိုကောင်းတဲ့ EQ ဖြစ်လာအောင်ကိုယ်ကိုမွေးရအောင်လို့ကျွန်တော်မြင်ပါတယ်ခင်ဗျာဟုတ်တာဘူးကိုကောင်းကြီးကျွန်တော်တို့ကဝန်ထမ်းတွေပဲကြီးပဲ live ကြီး live ပြောရင်လည်းအဲကျွန်တော်တို့ကဒီမျက်တာတော့အိရှာမဟုတ်ဘူးအဲလုရှင်ဘက်ကပဲစဉ်းစားပြီးတော့ဝန်ထမ်းတွေကိုဟိုတကူမစင်းစားပဲလုပ်မယ်ဆိုလဲကျွန်တော်ဒီတရားဒီကျွန်တော်တို့မှန်ကန်သောအရှာဖြစ်မှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကဒီကြားထဲမှာဟို balance အများကြီးကိုချိန်ထိုးပြီးလုပ်ရပါတယ်သူတို့ပြင်တော့ကျွန်တော်တို့လိုမျိုးဒီအရှာကို senior level ရောက်လာတဲ့သူဒီအတွက်ကလုပ်ငန်းရှင်တွေပေါ်မှာ influence အများကြီးရနေတာဖြစ်တဲ့အတွက်ကြောင့်တိတ်ခက်ခဲမရှိပါနဲ့တကယ်အရှာဝန်ထမ်းငယ်တွေဘဝပေါ့နော်အဲလုပ်ငန်းရှင်ရလက်အောက်မှာတောင်းထမ်းဆောင်နေရတဲ့သူတွေဘဝအင်မတန်ခက်ခဲပါတယ်အောင်လို့ကျွန်တော်ဒီနေ့အားဒီလေကျွန်တော်တို့ HR ညီမမတွေကိုဟိုကျွန်တော်ပြောကြတဲ့အကြံဉာဏ်လေးတခုရှိပါတယ်အဲ့ဒီဟာတော့ဒီ HR သမားတွေအချင်းချင်းဒီ network ကိုပို့ပြီးတော့ဟိုချက်ထွင်မှာခုနပြောတဲ့ knowledge တွေအဲဒီဥပဒေတွေသိဖို့ဆိုတာကကိုယ့်ကိုလေ့လာရတဲ့ဆိုင်တွဲကျင်တဲ့လူတွေနဲ့ဆွေးနွေးတာအတိအကျမြန်ပါတယ်ဆိုတော့ဒီလိုမျိုး network တွေချက်ထွင်မှာနောက် HR သမားတွေအချင်းချင်းလဲအဲ information တွေဖလှယ်ပါဆွေးနွေးကြခြင်းအားဖြင့်ပို့ပြီးကောင်းမွန်တဲ့ကိုတယောက်တည်းရဲ့တကောင်းနဲ့ဆိုလို့ရှိရင်ကောင်းမွန်များစွာဆွေးနွေးပြီးဝိုင်းလို့လို့ရှိရင်ကျွန်တော်ထင်တယ်အဲကျွန်တော်တို့ရဲ့ဒီပဲလုပ်ငန်းဝင်ဆောင်ရွက်တဲ့နေရာမှာအများကြီးအဆင်ပြေတာတွေတွေ့လာပါလိမ့်မယ်ဒါလေးကိုအကြံပေးချင်တာပါ Okay ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်ဟိုထပ်ပြီးဆွေးနွေးချင်တာလေးက HRM ဘိုင်းကိုကျွန်တော်တို့ကအခုပြောနေတော့ဒီအပြောင်းလဲဒီကျွန်တော်တို့ကလုပ်ကိုလုပ်ရတော့မှာပေါ့နော်ဒါဒီလာပါလိမ့်မယ်ကျွန်တော်ကြံရရှိသလိုကျွန်တော်တို့ရှောင်းလို့မရတော့ဘူးအဲ့တော့ကျွန်တော်တို့တစ်ဖက်ကဝန်ထမ်းတွေဘက်ကိုပြန်ကြည့်ချင်တာကဟုတ်ပြီဒါဆိုရင်ဝန်ထမ်းတွေဘက်ကတော့ကိုယ့်ရဲ့အလုပ်တွေတည်မြဲဖို့เนาะအလုပ်တွေမှာပို့ပြီးနေရာတွေရလာဖို့အတွက်ဘာတွေပြင်ဆင်ဖို့လိုလာမလဲခုနပြောသလိုပဲကျွန်တော်တို့ဆွေးနွေးကြတော့ဒါကြီးကအပြောင်းလဲဆိုတာလာတော့မှာအဲ့တော့ရှင်းရှင်းလေးပြောပြလုပ်ငန်းရှင်နေရာကကြည့်ရင်လဲသူ့အတွက်ပို့ပြီးတော့ efficient ဖြစ်မဲ့ effective ဖြစ်နိုင်တဲ့အဲ employee တွေသူပို့လိုချင်မှာပဲလေဟုတ်တော့ဗျာเนาะလူတွေအများကြီးခံပြီးတော့ဟိုဆိုတော့ဟိုအလုပ်တွေအရင်လိုပုံစံမပြီးတာတဲ့ဆိုင်ချစ်ချစ်လေးလေးနဲ့ပို့ပြီးတော့ strong fit တဲ့လူပတ်စံပို့သုံးရင်သုံးမယ်ဒါပေမဲ့တကယ် effective ဖြစ်တဲ့အဲဒီ team တွေကိုဖွဲ့စည်းချင်ပါပဲလေဆိုတော့ဟုတ်ကဲ့ဝန်ထမ်းတွေဘက်ကတော့ကျွန်တော်တို့ဒီ covid အလွန်ကာလမှာပြောင်းလဲလာမဲ့ဒီ business nature ပြောင်းလဲလာမဲ့ HR nature ရာဘာတွေများဝန်ထမ်းတွေအနေနဲ့အခုချိန်ထဲကစပြီးတော့ဟိုပြုပြင်သွားတဲ့တယ်ပြင်ဆင်ထားတဲ့တယ်ဆိုတာလေဟို
ဆွေးနွေးပေးပါအောင်ဗျာဟုတ်တာပေါ့ကိုကောင်းပြောတာအရင်မှန်ပါတယ်ကျွန်တော်တို့ဒီနောက်ပိုင်းမှာကျွန်တော်တို့ကဒီဝန်ထမ်းတွေရဲ့ဘောကဟိုလေလုပ်ငန်းဝင်တည်ငြိမ်မှုကချင်းချောက်တာတော်တော်များလာပါတော့လူဝန်ထမ်းဟင်အားလျှော့တာတို့ဝန်ထမ်းတွေဖြုတ်လိုက်တာတို့ဒါတွေဖြစ်လာတော့မှလေဆိုတော့အဲ့လိုမျိုးအခက်အခဲကိုလည်းကျွန်တော်တို့ကကြိုတင်ပြီးတော့ဟိုစိတ်ထဲမှာရင်ဆိုင်မှုအတွက်စိတ်ထဲမှာအားမွေးထားဖို့လိုပါတယ်အဲ့လိုပဲအားမွေးဖို့တော့ကျွန်တော်ပြင်ဆင်မှုတွေအများကြီးလုပ်ဖို့လိုတယ်အဲ့တော့ခုနကကိုကောင်းပြောသလိုပါပဲ scale အရေးကြီးပါတယ် scale လို့ပြောတဲ့နေရာမှာကျွန်တော်တို့ကဒီ technical scale ပေါ့ဒီဒီပညာဆိုင်ရာ scale တွေကျွမ်းကျင်ဖို့ပို့ပြီးတော့ခေါင်းမုံဖို့လိုအပ်လာသလိုအဲကျွန်တော်တို့ကိုလုပ်တဲ့အလုပ်ကိုယ့်ရဲ့ဒီအလုပ်ပေါ်မှာမူတည်တဲ့မိမိရဲ့သက်ဆိုင်တဲ့အလုပ်အဲ့ပေါ်မှာရှိတဲ့ကျွမ်းကျင်မှုကျွမ်းကျင်မှုတွေအများကြီးလည်းပို့တိုးတက်လာဖို့လိုအပ်ပါတယ်အဲ့နောက်တစ်ခုအရေးကြီးတဲ့ scale ကတော့ကျွန်တော်က social scale ပါအာကျွန်တော်တို့အလုပ်ဖြုတ်တော့မေးဆိုလို့ရှိရင်အဲပမာဆန်ဆန်စဉ်းစားကြတယ်ဆိုရင်စောက်ဆောင်ရီကိုစဉ်းစားရတယ်ရှိသလိုဆက်ဆိုင်ရင်ကောင်းသလားအဲ feeling ဘလို့ရှိလဲလာစဉ်းစားဖို့စဉ်းစားတာမျိုးရှိတတ်တယ်ပေါ့နော်ဒါတော့မြန်မာဆန်ဆန်ကျွန်တော်ပြောပြအောင်အဲ့တော့ကျွန်တော်တို့ scale ဆိုတဲ့နေရာမှာအမြဲတမ်းကျွန်တော်ပြောတာကဒီဒီ hard scale တွေအပြင် soft scale ကိုလည်းကျွန်တော်တို့ကပုံပြီးမြင့်တင်မှုလုပ်ရတယ်အဲ့တော့ဒီကာလပေါ့အခုလို့ကျွန်တော်တို့အိမ်ထဲမှာနေနေရတဲ့ကာလအဲဘယ်မှာတိတ်အဝေးလန်လန်မတော့ရှိတဲ့ကာလမှာအဝန်ထမ်းတွေအနေနဲ့လုပ်တင်တာကကျွန်တော်ကျွန်တော်ပြောသလိုပဲအလကားမနေပါနဲ့ကိုရတဲ့အချိန်တစ်ရက်လားနှစ်ရက်လားဆယ်ရက်လားဒီထက်မှကိုရဲ့သက်ဆိုင်ရာဘာသာရက်တွေကိုကျွမ်းကျင်ပူပြီးကျွမ်းကျင်လာအောင်ပူပြီးသိလာအောင်လေ့လာတင်ပါတယ်အချိန်ဒီအလကားမထားပဲနဲ့လေ့လာတာမျိုးလုပ်တင်တယ်အဲ့လိုပဲငါဒီဒီလုပ်ငန်းမှာဆက်ပြီးကြီးမြဲပါမလားလို့မသိကြတာဖြစ်တဲ့အတွက်ကြောင့်တကယ်လို့များလုပ်ငန်းပြုတ်ခဲ့ရင်လုပ်ပြုတ်ခဲ့ပြီးရှိတော့တကယ်လို့များအင်အားလျှော့တဲ့တမပါခဲ့သည်ရှိတော့ငါဘယ်နာသွားမလဲဆိုတဲ့အဲဒီအလုပ်အစ်စ်များရနိုင်မဲ့နေရာအကောင်းကြီးတွေကိုနည်းနည်းလေလာထားဖို့လိုတယ်ဒါကကျွန်တော်ဒါမဖြစ်ဖြစ်ခဲ့ပြီးရှိတော်ဆိုတဲ့ဟာလည်းစဉ်းစားထားဖို့ကာဗတ်တစ်ခုပြောပြတာပါဆိုတော့နောက်တစ်ခုကကြတော့အဲခု social network ပေါ့ဒီချိန်မှာကျွန်တော်အပြင်မထွက်ရအောင်အပြင်ထွက်ရတော့ဒီ Facebook လိုမျိုး social network တွေနဲ့တခြား social application တွေသုံးပြီးတော့မိသားစုတွေကျွန်တော်တို့မိတ်ဆွေတွေဂျာထဲမှာ relation တစ်ခုကိုဒီချိန်မှာတည်ဆောက်ဖို့လိုပါတယ်ဒါမှကြောင်းရရင်တော့ဒီနေရာအလုပ်ပြုတ်သွားတယ်နောက်တဲ့နေရာရှာရင်ဟာဒီနေရာမှာအလုပ်ရှိတယ်ဟေးဆိုတဲ့ဟာလေးကျွန်တော် information တွေရနိုင်တယ်networking ကိုဒီချ share network ကိုတော့ skill သုံးခုပေါ့เนาะ technical skill ကျွန်တော်တို့ဒီလို့ဒီနည်းပညာဆိုင်ရာ skill လည်းအရေးကြီးသလို social skill ပေါင်းသက်ဆိုင်ရာ skill လည်းအရေးကြီးတယ်နောက်တစ်ခုကတော့ကျွန်တော်တို့ကိုယ့်ရဲ့လုပ်ငန်းဝင်ဆိုင်ရာဘုသူတာပေါ့လုပ်ငန်းဝင်ဆိုင်ရာ look kind and fairness skill တွေကိုဒီရတဲ့အချိန်10ရက်ရလား15ရက်ရလားဒီတော့တည်းမှာအလကားလာမဖြစ်အောင်ကျွန်တော်လေ့လာပြီးတော့ခါတင်ပါတယ်အဲအစိုးဆုံးကိုညှော်တွေးပြီးတော့ကျွန်တော်ပြင်ဆင်ထားဖို့လည်းလိုအပ်ပါတယ်တကယ်လို့များအဲလုပ်ငန်းဝင်ရာတည်ငြိမ်လေကျွန်တော်ဆက်ပြီးလုပ်ရမယ်ဆိုလို့ရှိရင်လေအဲကျွန်တော်တို့ကဝန်ထမ်းအင်အားရှော့မဲ့အထက်မှာကိုမပေါအောင်လုပ်ငန်းရှင်နဲ့ relation လုပ်ထားတာလို့ management နဲ့ relation လုပ်ထားတာလို့အဲ့ဒါအပြင်ကိုအဲကိုအားဖြင့်တပါးလေးလေးလာနေပါလေဆိုတော့ဟာကိုသူတို့တွေမြင်ပြီးတော့အထင်ကြီးတာမျိုးတစ်ခုဖြစ်အောင်အဲလုပ်ကြတာမျိုးလို့တော့တကယ်လေးကိုအားဒီပေါ်မှာ language ပေါ့အခုဆိုအရင်လွယ်ပါတယ်အင်္ဂလိပ်စာလေ့လာတာလို့အဲ10ရက်လောက်ကိုတစ်ခါလောက်တစ်နေ့နှစ်နာရီလောက်လေ့လာလိုက်ရင်တော်တော်လေးကိုအကျိုးရှိမှာပါနောက်ကိုနေပတ်သက်တဲ့ subject တွေလေ့လာတာတော့နောက်ခုလိုမျိုးပေါ့ကျွန်တော်တို့ဟိုအများကြီးကိုကဆာမပက်ရှင်မလေ့လာခြင်းဆိုလို့ရှိရင်အဲ senior တွေ professional တွေပြောတဲ့ဟာတွေလိုက်ကြည့်ပြီးတော့မှတ်သားတာမျိုးလို့ပြောကြတာ learning မျိုးသိချာလေးလုပ်စီချင်ပါတယ်ဒါလေးကကျွန်တော်ပြင်ချင်တဲ့ကြံဉာဏ်လေးပါ Okay ကျေးဇူးအများကြီးတင်ပါတယ်ကောင်းပါတယ်အဲ့တော့ဟိုကျွန်တော်နောက်တစ်ခုဟာကြတော့ဗာလဲဆိုတော့ဒီဟို HR နဲ့ technology ဘိုင်းလေးကိုကျွန်တော်ဆွေးနွေးကြတာကျွန်တော်ပြီးခဲ့တဲ့2019ဒီလိုအချိန်ပေါ့နော်2019ဒီလိုအချိန်ကျွန်တော်မေလမှာထင်ပါတယ်စင်ကာပူမှာ HR Summit ပွဲကိုကျွန်တော်ရောက်သွားပါတယ်ဗျဆိုတော့အဲ့ဒီပွဲကလည်းနှစ်တိုင်းတစ်ကမ္ဘာလုံးကလုပ်တယ်လို့ပြောပါတယ်အဲ့တော့ကျွန်တော်ကတစ်နှစ်ချားတက်ဖြစ်တယ်ပေါ့နော်အဲ့မှာကလည်း speaker conference တစ်ခုရှိတော့ဟိုဒါပေမဲ့အဲ့ဒီဒီနေ့ရောက်သွားတဲ့အချိန်မှာကျွန်တော်ဘာထူးထူးခြားခြားတွေ့ရလဲဆိုတော့ HR ခန်းမကြီးတစ်ခုလုံးနဲ့ပွဲတွေအကုန်လုံးတော်တော်များများမှာဟို HR အကြောင်းကိုပြောနေကြပြီမဲ့ HR Tech ဆိုတဲ့ခေါင်းစဉ်နဲ့ပြောင်းပြီးဆွေးနွေးကြတာတွေ့ရတယ်ဟိုကျွန်တော်တို့ HRM Asia လို့ကလည်း team ကို HR tech ဆိုပြီးတော့ဖြစ်သွားတယ်အဲ့တော့ဟိုရှင်းပြောရင်ဗျာဟို payroll တော့ကအဲဘယ်လိုခေါ်မလဲဟို payroll လောက်ပြောထိုင်ရင်ဒေါင်ဘောင်ဝင်တော့ရှင်းပြောရင်အဲ့ဒီ booth ကကြောင်းထဲရောက်နေတယ်သိရမလားအဲ့တော့ HR ဟို digital နဲ့ပေါင်းဆက်ပြီးတော့လူတွေကို develop ဖြစ်အောင်ဘယ်လိုလုပ်မလဲဆိုတော့အဲဒီ consultation company တွေကြီးပဲအများကြီးဖြစ်နေကြတယ်အထူးသဖြင့်အာတချို့ company တွေဆိုတော့ကျွန်တော်တွေ့တာတက်တန်းတရားနီးပါရှိပြီပေါ့နော်ကုမ္ပဏီထောင်ခဲ့တယ်ကနေဒါကုမ္ပဏီတောင်မရှိဘူးအဲသို့သူတို့တွေကိုယ်တိုင်တောင်မှဒီနေ့အချိန်မှာဒီ digital ဘက်ကိုသွားကြပြီပေါ့အဲ့တော့ဟိုကျွန်တော်တို့စီမှာတော့တွေ့တော့တွေ့နေပါသေးတယ်နည်းသေးတယ်ပေါ့ဆိုတော့ဒီအပေါ်မှာကဒီကိုဟိုပြောချင်တာကဘာကြောင့်လဲဆိုတော့ digital ကြောင့်အခုခင်ဗျားနဲ့ကျွန်တော်တောင်မှလူချင်းတွေ့ရဖို့ခက်နေတာအခုလော်လော်ကူကူအားရပါးရစကားပြောလို့ရတယ်ဗျာတကယ်ပါဟုတ်ပါတယ်ဟို
လူချင်းမထိရတာပဲရှိတယ်ပေါ့နော် cheers လို့ထားတာပဲရှိတယ်ဟုတ်ကဲ့ပြောရတယ်အားရအဲ့တော့ဒါဟာပြောင်းသွားတဲ့ technology မပြောင်းချင်လဲပြောင်းကိုပြောင်းနေရပြီကျွန်တော်တို့ရောက်ကိုရောက်နေပြီဒီ platform ပေါ်မှာအဲ့တော့ရှောက်အောင်ဒီ platform ကြီးပေါ်မှာအဲ့တော့ HR သမားတွေအနေနဲ့ digital ဘိုင်းဟာဘယ်လောက်ထိအရေးကြီးနေပြီဘာတွေလုပ်ဖို့လိုနေပြီเนาะမဖြစ်မနေကျွန်တော်တို့မတွိုင်းရင်မရတော့ဘူးဆိုတဲ့အခြေအနေကိုကျွန်တော်တို့မြင်နေပြီဖြစ်တဲ့အတွက်ဒီပေါ်မှာလည်းဥက္ကာအမြင်ကိုဆွေးနွေးပေးပါဦးခင်ဗျဟုတ်ကဲ့ဘုရားတကယ်တော့ဗျာဟိုဒီ covid အလွန်ဒီ crisis တွေအလွန်မှာမဟုတ်ဘူး digital line ကကျွန်တော်တို့ဒီလူနဲ့အလုပ်လုပ်တဲ့ဒီ HR ဘိုင်းကိုချိန်ချောက်လာတာတော့ကြာခဲ့ပါပြီအဲကျွန်တော်တို့လည်းဒီ app နဲ့ပတ်သက်လို့ဒီ digital HR နဲ့ digital ဆက်ဆက်တဲ့အကြောင်းကို UMS စီရင်မှာကျွန်တော်တို့ဒီ HR အသင်းရဲ့နာဂာကြီးဆရာကြီးဒေါက်တာအော်တိုသက်ကဟောပြောတယ်ပြီးတော့အဲကနနိပညာဘတ်ဆိုင်ရာပုဂ္ဂိုလ်တွေနဲ့ကျွန်တော်တို့ HR ဘတ်ဆိုင်ရာပုဂ္ဂိုလ်တွေနဲ့ဒီဟိုဟွာလေးပေါ့ panel discussion လေးတစ်ခုတော့လုပ်ခဲ့ပူပါတယ်အဲ့တော့ကျွန်တော်တို့ကအမှန်တကယ်တော့ digital ကိစ္စကဒီ HR တွေမှာမဟုတ်ဘူးလူတိုင်းအတွက်အရေးကြီးတဲ့ကိစ္စပါကျွန်တော်က digital နဲ့လုံးဝဟိုကင်းလို့လို့မရဘူးပေါ့နော်ဖုန်းပဲ33အဲကျွန်တော်တခြားဘာပဲ33အားလုံးဒီ digital အရေးအောင်မှရှိနေတယ်အဲ digital ကိုမလိုက်နိုင်တဲ့လူက HR ပဲဖြစ်ဖြစ်finance ပဲဖြစ်ဖြစ် operation ပဲဖြစ်ဖြစ် engineering ပဲဖြစ်ဖြစ်ဘယ်လိုဖြစ်ဖြစ်ကျွန်တော်ကြံခဲ့ပါပဲအဲ့တော့ HR ကကျွန်တော်တို့က common subject လို့ပြောနေပေမဲ့ HR တဲ့ပို့ပြီးတော့ generalize ဖြစ်တဲ့ subject ကကျွန်တော်ကျ digital IT ICT ပေါ့ဆိုတော့ဒီကောင်လုပ်လို့မရအောင်ကျွန်တော်တို့ဒီ HR တွေမှာအများဆုံးအဖြစ်က HR အလုပ်လုပ်တယ်လို့ပြောလို့ရှိရင် HR အလုပ်ကို hand job လို့ထင်ရတယ်ပေါ့တကယ်ကြတာ HR က head job ပါကျွန်တော်ပြောပါတယ် hand job မဟုတ် hand job ဆိုတာနောက်ပိုင်းမှာတော့သူ fingerprint တင်လိုက်တာနဲ့လောက်တာတွေ့တဲ့အဆင့်ကြီးရောက်သွားနိုင်တယ် software ရောကြီးမှာအများကြီးရောက်နေပြီအဲနောက်ဆုံး fingerprint တော့တင်ရမလို့ပဲနဲ့ကျွန်တော်တို့ဒီ MIT နဲ့ကျွန်တော်တို့လုပ်တဲ့ software ဆိုရောက်တဲ့နေရာကနေပြီးတော့သူကဟိုဘာလေး login ဝင်လိုက်တာနဲ့သူဒီမဟုတ်အဲကျွန်တော် check in ဝင်လိုက်တာနဲ့ attendance ရပြီးတော့တန်းပြီးတော့ဟိုအထွက်တဲ့အဆင့်ကြီးကိုရောက်တဲ့ software ရောင်လုပ်နိုင်ပြီเนาะအဲ့တော့ HR ရဲ့အကန့်ကန့်နာကဒီ HR administration လုပ်တဲ့အလုပ်ကမရှိတော့ဘူးနောက်ပိုင်းကျရင်အဲ့ HR အလုပ်ကပါလေဆိုတော့အဲကျွန်တော်ခုနပြောတဲ့ industry relation လို့အဲကျွန်တော်တို့ဒီဟိုဘာ employee relation လို့လုပ်ငန်းခွင်နဲ့မှာဝန်ထမ်းတွေနဲ့ဆက်ဆံတာလုပ်ငန်းခွင်နဲ့ဆက်ဆက်တဲ့အဲဆက်ဆံရေးကိစ္စတွေတိစောက်တာနောက်ပြီးလို့ရှိရင်ဝန်ထမ်းတွေတိုးတက်အောင်စဉ်းစားတာနောက် management ရဲ့ HR ဘိုင်းဆိုင်ရာ policy တွေချမှတ်တာကို supporting ပေးတာနောက် management ရဲ့ strategic planning ကိစ္စတွေမှာ HR ဘာဆိုင်ရာ support ပေးပါပေးတာဆိုတော့လုပ်ငန်းတွေလုပ်ရတဲ့အာကျွန်တော်တို့ဒီ head job တွေများလာအကျွန်တော်တို့အများနဲ့နောက်ပြီးပြောပါတယ် HR head job တွေမှာ head job လို့ပြောလို့အုံနောက်လို့တခုပဲစဉ်းစားပါနဲ့မျက်လုံးရဲ့နားရယ်ပါဇက်လဲပါသေးတယ် head ကနော်နောက်အုံနောက်နဲ့စဉ်းစားရတယ်မဟုတ်ဘူးမျက်လုံးနဲ့လိုက်ကြည့်ရတယ်ဘလူကဘလူခံစားနေပြီဘလူဖြစ်နေပြီလဲလုပ်ငန်းငယ်ဘလူဖြစ်နေပြီလဲနားနဲ့နားထောင်ရတယ်ဘလူကဘလူခံစားနေရပြီလဲပါဇက်နဲ့လဲပြောရတယ်ဟာသူလက်ခံလာအောင်ဟိုနှလုံးသားလဲပါအောင်မယ်နော်ဆရာနှလုံးသားလဲပါတယ်အဲ့တော့ကျွန်တော်တို့ကဒီ head နဲ့ hand နှစ်ခုခွဲတဲ့ဟာမဟုတ်ဘူးပဲ head ကအလုပ်ကတော်တော်များတယ်ပေါ့အဲ့တော့လက်လို့မလုပ်ပါနဲ့တော့လက်လို့လို့မစဉ်းစားနဲ့တော့လို့ပြောရဲအဲ့တော့ digital ဒီထွန်းကားလာတဲ့အတွက်ကြောင့် HR တွေတောင်အလုပ်ပြုတ်တာလည်းအများကြီးရှိကျွန်တော် pay officer ဆိုပြုတ်မှာပဲလေသူကသူ့လာတဲ့အတွက်တည်းကိစ္စမရှိတော့မရှိတော့နောက်ပိုင်းမှာဒါ HR တောင်အလုပ်ပြုတ်တယ်အဲ့တော့ digital ဒီလူသားတွေကိုကျွန်တော်တို့ကဖယ်ထုတ်တဲ့ကိစ္စဖြစ်တယ်အဲ့တော့ကျွန်တော်တို့ကဒီ digital အနိုင်ယူမဲ့ရမယ့်နည်းလမ်းကို HR တွေကရှာအောင် HR မှာမဟုတ်လူသားတိုင်းကရှာအောင်အဲ့ဒါပါလို့ဆို digital ဒီလူခိုင်းမှာလူလူရတဲ့ကိစ္စဖြစ်တယ်ဒီကောင်တွေကိုခိုင်းစေနိုင်အောင် digital ကိုခိုင်းစေနိုင်လောက် digital knowledge ကိုကရှိပြီးတော့ control လုပ်နိုင်တဲ့level ရောက်လာလို့ဒီ digital ကိုကျွန်တော်နိုင်ရမယ်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီ hand job ပဲတောင်းနေမယ် blue collar ဆိုထင်ပါပဲနေနေတော့ digital တပီပီကျွန်တော်တို့လွှမ်းမိုးသွားတာကိုခံရမှာပါအဲ့တော့ HR တွေက digital အနိုင်ယူခြင်းကိုလုပ်ငန်းခွင်ကို knowledge worker တွေဖြစ်လာအောင် digital ကိုမှာ set တွေတက်လိုက်ပြီဆိုလို့ရှိရင် set တွေကိုလူနေရာမှာဝင်သွားပြီမယ် set တွေကလူနေရာမှာဝင်သွားပြီမယ် set တွေကိုမောင်းနေတဲ့ operator တွေဖြစ်လာရင်ပြန်ပြီးတော့သူ့ကိုနိုင်ရတော့ကျွန်တော်တို့က HR သမားတွေမှာလည်းဒီတိုင်းပဲ pay officer တယောက်အနေနဲ့ကိုအလုပ်ဖြုတ်လိုက်တာမှတ်မိမယ်ကိုကဒီ software ကိုကင်တွေပြီးတော့အာဒီ HR operation အားလုံးကိုလုပ်နိုင်တယ်ဆိုလို့ရှိရင်ဒီ software ကိုကပြန်ပြီးအနိုင်ရတာအဲ့တော့ digital ကိုကျွန်တော်တို့အောင်နိုင်ဆုံးနည်းက digital ကိုကျွန်တော်တို့သိအောင်ကြိုးစားပြီးတော့သူ့ကိုမောင်းနှင်နိုင်အောင်လုပ်ရင်ကျွန်တော်တို့အောင်နိုင်ပါတယ်သို့သောအဲ့ဒါအတွက်ဒီဆောင်ရတဲ့ knowledge တွေအဲ့ဒါတွေစုဆောင်ရတဲ့ knowledge တွေအဲ့ဒါတွေစီစဉ်ရတာတွေကတော့အများကြီးရှိပါတော့လေ Okay ပါတော်တော်လေးကောင်းပါတယ်ကိုအာကျွန်တော်နောက်ဆုံးမေးခွန်းလေးမေးချင်ပါတယ်Okay အဲ့တော့ပေါ့နော်ဟိုဘာပဲဖြစ်ဖြစ်ကျွန်တော်တို့အခုပိတ်ရက်ကြီးမာဖြတ်ကိုဖြတ်တန်းရတော့မယ်ပေါ့နော်ဖြတ်ကိုဖြတ်တန်းရတော့မယ်အဲတေချာတာက April 30ရက်လို့ပြောထားတော့လည်းပဲဘာတွေဆက်ဖြစ်မယ်ဆိုတော့လည်းကျွန်တော်တို့မသိနိုင်သေးဘူးမှန်နိုင်ဟုတ်ကဲ့မှန်နိုင်ဘူးပေါ့နော်အဲ့တော့ဟိုဒီတွင်းမှာပေါ့နော်ဟိုလုပ်ငန်းရှင်ပဲဖြစ်ဖြစ်ကျွန်တော်တို့ဝန်ထမ်းတွေပဲဖြစ်ဖြစ်အဲဒီ home stay နေနေကြာစဉ်ကာလအတွင်းမှာအဲ
လုံးတင်လုံးထိုက်တာလေးတွေအကြံပေးခြင်းတာလေးတွေရှင်းတယ်နောက်ဆုံးနေနဲ့ကိုကပြောပေးပါအောင်ဗျစိတ်ထဲမှာရှိရသေးတယ်ဟုတ်ကဲ့ကျွန်တော်အတွေ့အလေးတစ်ခုပေါ့နော်ကျွန်တော်တို့ကနေ့စဉ်ဘဝမှာဟိုတန်ဖိုးရှိတဲ့အဲဟိုအချိန်တစ်ခုတန်ဖိုးရှိတဲ့ရလဲတစ်ခုရပူစုကုသိုလ်ရဲ့ပညာရဲ့ဥစ္စာရဲ့အသုံးခုပေါ့ကျွန်တော်တို့ရအောင်လုပ်နိုင်မှကျွန်တော်တို့ကဒီရာဒီဒီနေ့ဖြတ်တန်းရတာဒီတန်ဖိုးရှိတယ်လို့ကျွန်တော်တို့ဟိုပြောလို့ပြောတာရှိကြပါလားအဲ့ကုသိုလ်ကတော့ကိုယ်သက်ဆိုင်ရာပါသားတရားအလိုက်ကွက်ကိုနေထိုင်ကျင့်ကြံတာလှူဒန်းတာဒါတွေစိတ်ကောင်းစေတနာကောင်းနဲ့မေတ္တာပို့တာဒါဒီကျွန်တော်တို့ရဲ့ဟိုကုသိုလ်တရားပါပညာကတော့ကျွန်တော်ပြောသလိုပါပဲဒီ online မှာအလုံးပညာရှာလို့ရတယ်အဲရှောက်လေ့လာတယ်ဒီတိုင်းထိုင်နေမဲ့သူကျွန်တော်ဆိုကျွန်တော်အခန်းထဲကတောက်တယ်တောင်းတမထွက်ဘူးစားတဲ့ချိန်ညပါထွက်တော့တယ်အခုလိုမျိုးမိတ်ဆွေတွေမေးတာများတာရှိကျွန်တော်ဖြေပြီးတယ်ပြီးရင်စားရီလိုက်ဖတ်တယ်စားဖတ်ဖို့ပြင်လာရင် talk show လိုက်နားထောင်တယ်အဲ့တော့စားဖတ်စရာမလိုပဲဟိုကျွန်တော်အသိပညာကိုလွယ်ကူ transform လုပ်ယူလို့ရတယ်ပေါ့နော်ဆိုတော့ပညာကိုကျွန်တော်တို့ယူတချို့လူဆိုလို့ရှိရင် online channel လိုက်တက်တယ်သိကောင်းတယ်ဗျာကျွန်တော်ပြောတာ international က online channel လိုက်တက်တယ်အဲ local channel လိုက်တက်တယ် online channel တွေပေးဖို့လည်း trainer တွေ season တွေရတာသိကောင်းတဲ့အစီအစဉ်ပါဆိုတော့ဒီပညာတွေရအောင်လုပ်ဖို့လိုတယ်ဆိုတော့ဥစ္စာပေါ့ကျွန်တော်တို့ဒီဈာထဲမှာဥစ္စာရအောင်ဟိုရှာနိုင်တဲ့လူအမြဲတမ်းတော်တဲ့လူဗျာဒါကျွန်တော်ဟိုအကူတယောက်လိုခင်တဲ့ဥက္ကမီဥဒ္ဓတယောက်ကပြောဦးတယ်ဗျာစီးပွားရေးသမားအစ်စ်ဆိုတာလေကျွန်တော်တို့ဒီစပွဲဖြစ်နေတော့မှစီဝါဖြစ်အောင်လုပ်နိုင်ရတယ်တဲ့အဲဒီ crisis စပွဲဆိုတာကျွန်တော်ဟိုတိုက်နေခိုက်နေမှာစပွဲမဟုတ်ဘူးပေါ့နော်ဒီကာလာကြီးကလည်းကျွန်တော်တို့ကစပွဲတစ်ခုဖြစ်ပါတယ် crisis ကလည်းစပွဲတစ်ခုဖြစ်ဒီထဲမှာဟိုကျွန်တော်တို့ကဟိုစီဝါဖြစ်သွားတယ်ခက်ပြက်တထေးပေါ့ဗျာစီဝါဖြစ်အောင်လုပ်နိုင်တဲ့လူတွေလူတော်တွေဗျာရှိပါတယ်ကျွန်တော်တို့ဒီ online ကနေပဲ training တွေပေးပြီးတော့အဲ့တို့ income တွေမနေအောင်လုပ်တာတော့ဒီမှာလိုအပ်တဲ့ပစ္စည်းတွေကို supply လုပ်တဲ့သူတွေဒီအချိန်မှာရှိတဲ့အခက်အခဲအချက်တဲကိုကျွန်တော်တို့ကကောင်းမွန်စွာကင်တွယ်ပြီးတော့စီးပွားရှာနိုင်တဲ့လူတွေဒါမျိုးတွေလည်းရှိပါတယ်။အဲနောက်ဆုံးတစ်ခုပေါ့ဒီစီကျွန်တော်တို့ဒီကုသိုလ်ပညာဥစ္စာအပြင်ကိုကျွန်တော်တို့ခုချိန်မှာရှာလို့ရနိုင်လေအကောင်းဆုံးသောအခွင့်အရေးတစ်ခုကမိသားဟာပါ။ကျွန်တော်ကတော့ပြောခဲ့သလိုပဲလုပ်ငန်းရှင်တွေမှာလည်းသူတို့ခက်ခဲတွေဖြစ်ရှင်းဖို့အတွက်ခံစားချက်တူတဲ့လူတွေသူတို့မပေါင်းဆက်လုပ်လို့ရမယ့်သူတွေမိတ်ဆွေပေါင်းတင်ကိုဒီချိန်မှာရှာဖို့အကောင်းဆုံးအချိန်ဖြစ်တယ်။ဘာမှကျွန်တော်တို့မှဟိုလုပ်တယ်လုပ်ဆရာတိတ်အများကြီးမရှိတဲ့အချိန်ဖြစ်တယ်။အဲ့လိုပဲဝန်ထမ်းတွေအတွက်ဆိုလို့ရှိရင်လည်းလုပ်တဲ့တွေအတွက်ပဲဖြစ်ဖြစ်လက်ရှိအလုပ်အတွက်ပဲဖြစ်ဖြစ်တော့အသိပညာအတွက်ပဲဖြစ်ဖြစ်အဲအဲ့လိုရှာဖို့အတွက်ဆိုရင်ကျွန်တော်ကမိတ်ဆွေတင်ကဒီချိန်မှာရှာဖို့အကောင်းဆုံးအချိန်ဖြစ်ပါတယ်အဲကျွန်တော်တို့ဒီမိတ်ဆွေကောင်းတွေကမိတ်ဆွေကောင်းရှိတာကရရာကိုအောင်မြင်နိုင်တယ်ဆိုတဲ့ဒီစကားတစ်ခုလည်းရှိပါတော့နော်ဆိုတော့ဒါလေးကိုလည်းကျွန်တော်ကဒီအချိန်တော်တွေမှာဒီလိုအတန်းကြဖို့ကျွန်တော်အနေနဲ့အဲဒါအကြံပြုပြောကြလို့ပါတယ်အဲနောက်ဆုံးတစ်ခုကတော့အရေးကြီးဆုံးအချက်ပါအဲ့ဒါကတော့ကျွန်တော်တို့ကိုယ်ပိုင်ဝင်ကိုယ်မိသားစုကိုယ်အတိုင်ဝင်အားလုံးဒီယောဂကဆူကြီးကနေမဖြစ်အောင်ကျွန်ညာကြတိတိကြလိုက်နာတာလို့နောက်ကြောက်တတ်တဲ့စိတ်ပေါ့တတိဖြင့်ကြောက်တတ်တဲ့စိတ်ပေါ့နော်မကြောက်ဘဲလဲနေလို့မဖြစ်ဘူးအဲကြောက်တားကြောက်နေလို့လည်းလုံးမဖြစ်ဘူးတတိနဲ့ကြောက်တတ်တာပေါ့နော်ကြောက်တတ်ရင်တော့ရံကင်းတာပေါ့တတိနဲ့ကြောက်တတ်တဲ့စိတ်နဲ့အဲကျွန်တော်တို့ကဘေးရန်တွေယူကြော်လွှားနိုင်အောင်တတိတရားလေးနဲ့နေထိုင်ကြဖို့အတွက်လည်းကျွန်တော်အကြံပြုလိုပါတယ်ဟုတ်ကဲ့ပါအခုလိုအချိန်ပေးပြီးတော့အာကျွန်တော်တို့လုပ်ငန်းရှင်တွေအတွက်ရောဝန်ထမ်းတွေအတွက်ရော HR လောကအတွက်ရောကျွန်ုပ်ပြတဲ့ဂုဏ်ကောင်ကိုကျေးဇူးတင်ပါတယ်ဂုဏ်ကလည်းဒီကာလာကြီးတွင်မှာကျွန်မရောနေထိုင်နိုင်တဲ့ကြော်လွားနိုင်တဲ့လူတယောက်ဖြစ်ပါစေလို့မိသားစုနဲ့တကွာပေါ့เนาะဖြစ်ပါစေလို့ကျွန်တော်ဆုတောင်းပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်လည်းကျေးဇူးတင်ပါတယ်ကိုပေါင်းကြီး Thank you ပါ